Alumbe Menglava, DUMC, Myanmar Divisional Gane, Alungo, Josubare, Dinema, Jama, Bawama, Shoma Bebane, Surenogobodo Apie, Huabich and Apire, Shin Yohan Crew in Kanji, Sacha on a Tongsetoma Babiota resolution, then Rudi Nago Ami Biu Yue, Ninda Chin, Shise Chinga, Isgago Nga Hobiobi, then Rudi Logan, I sing a Tokago, Kanya Jalemi, Two Dole, Maso Yin Jane, Nadi Logago, Ambi, who made of. Dine, Jenza de Ma, Dine, no, Piotare, a Yaga, Bale solution, eh? Then do the Ilogan, a senior to Kago, Kaya Jelly, me, no, Dine, the Yaga Bago, Piotanadis, and Yeshu Crypto, Gajamaru, no, Yungi Duri, Luloga Machine, Jare, Ludago, Piotan, Apire, Ero, Dine, Deha, Yeshu Crypto, Apire, Deha, Apire, the Yagan, Lumia Chin Quigo, Yanni, Pire, Ero, Deha, Winnie Lu Pietwabi, Deha, Winnie Yama, Lu, Tipwabi. အဲ့တော့တင့်ကိုဖျားသားဖြစ်သွားပြီမို့လို့နော်စုံစမ်းခြင်းနေနော်ဒီစင်းရဲ့ဒုက္ခတွေမခံရဘူးလို့ဖျားတကယ်မပြောတာဘူးဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်ကဒီညမှာဗာပြောလေလောကနိုင်စင်းရဲ့ဒုက္ခကိုခံရကြလိမ့်မည်လို့ယေရှုခရစ်တော်ကိုယ်တိုင်ပြောတာဖြစ်တယ်အဲ့တော့ဒီနေ့ဒါကဒီနေ့ဒီမှာပြောပြခြင်းနေဥပမာနေနဲ့လူတိုင်းကအလုံးလောက်ကြတယ်အဲ့တော့အလုံးလောက်တဲ့ခါမှာတထေးရဲ့စံတတ်
ဒီကိုဆုံးဖို့ရတဲ့တင့်ကိုစမ်းသက်တာမဟုတ်ဘူးဥပမာဘယ်လိုစမ်းသက်တယ်လဲเนาะတထင်းအတင့်ကိုလာစားသူပဲခြင်းနေဆိုလို့ရှိရင်တင့်ကိုအလုပ်တွေအချိန်ပိုအနေနဲ့ခိုင်းပြီးမှတင့်ကိုစမ်းသက်မယ်ဒါမှမဟုတ်ရင်သူများထပ်ပူပင်ပန်းအောင်ပူပြီးမှเนาะလှုပ်ဆောင်အောင်ပူပြီးမှတာဝန်ရှိအောင်ဥပမာတင့်ရဲ့စိတ်နှလုံးသားကိုစိတ်ချလို့ရအောင်တထေးကလေတင့်ကိုစမ်းသက်တာဖြစ်တယ် ไอ้คํามาติงก็ไอ้สันตะหมู่โกติงก็ฮ่าตะเทียงง่ากูเวน้องง่ากูไม่ฉิลงง่ากูสุนตะเมนตะกาลุกตะไคเดดีมาเนเจอร์ก็ตีสุบาวัยสาก็ง่ากูสุนยินปูลุกไคเดอะหลุမျိုးไม่ก้าวเมียนมะล่ะดิเนี่ยหลุตะตัวเมียๆก็อะหลุเนี่ยจ่าชงจ่าดาဖြစ်တယ်ดิเนี่ยจ้นสาเทมาเนี่ยตุยยะเดพยาทခင်อ่ะหลุต้ายกูสันตะเดพยาဖြစ်တယ်ดิเนี่ยติ่นกูอองเย็นซีฉินลุก တဲ့ကိုနော်ဒီလေဗယ်ထဲမှာပဲမနေစီချင်လို့တင့်ကိုစမ်းသက်တဲ့ဘုရားသခင်ဖြစ်တယ်။ဒီနေ့အာဗြဟံကိုဘုရားသခင်စမ်းသက်တဲ့အရာတွေ့ရတယ်။ကျမ်းစာထဲမှာငါဘာဟုတ်ကြခါချင်း27မှာအာဗြဟံကိုဘုရားသခင်ကသူ့ရဲ့ယုံကြည်ခြင်းကိုစမ်းသက်ခဲ့တာဖြစ်တယ်။သူ့ရဲ့သားကိုတောင်းတယ်၊သူ့ရဲ့သားကိုပူဇော်ဖွင့်ရတဲ့ဘုရားသခင်တောင်းတယ်။အဲ့ခါမှာအာဗြဟံကသူ့ရဲ့စာတိတဘောအတိုင်း
ဒီနေရာမှာစာဒီတဘောကိုကျမဘလူကျန်းစာတဲ့မှာပြောထားတလေ ကျမကျန်းစာတဲ့ဘောကိုဖတ်ခြင်းနဲ့ယောမခုနှစ်အငယ်ဆစ်ရှင်မှာငါအထင်းမှာငါစာတိပဂတိ၌ကောင်းသောအရာတစ်စုံတစ်ခုမြမတီဒီကိုငါတီအီအကြောင်းမူကားငါဒီကြစ်ချင်သောစိတ်ရှိတော်လေကောင်းစွာစိတ်တတ်သောအခွက်ကိုရှာ၍မတွေ့နိုင်တဲ့ဒီနေ့ကျမပြောပြခြင်းနဲ့စစ်ဆေးခြင်းတွေစမ်းသက်ခြင်းတွေကိုကြုံတဲ့အခါမှာကျမတို့စာတိတဘောအရာမတုတ်ပြန်ဖွင့်ရတဲ့အရာရေးကြည့်တာဖြစ်တယ် ဒီနေ့စာတိတဘောအရာကပါလဲဆိုရှင်စာတိတဘောအရာကစာတိထဲမှာရှိတဲ့အရာကဒါတစ်ခုမှမကောင်းဘူးလို့ပြောတာဖြစ်တယ်ဒါကြောင့်မတင်ဟာတစုံတစ်ခုစမ်းတမှုတွေတစုံတစ်ခုပြဒနာတွေခက်ခဲခြင်းတွေကြုံတဲ့အခါမှာကျမတို့ကအဲ့ဒီအရာပေါ်မှာကျမတို့ကစိတ်ပြန့်ပြီးလက်လျှော့ပြီးအရှုံးပေးဖို့မဟုတ်ဘူးဖြစ်တယ်အဲ့ဒီအရာကိုအောင်မြင်ဖို့ရန်အတွက်ဘုရားသခင်ကတင့်ကိုစမ်းသက်နေတာဖြစ်တယ်ဆိုတ
ကိုစမ်းသက်ခဲ့တာဖြစ်တယ်ဒီနေ့တင့်ကိုဖျားသခင်ကဒီလောက်ကောင်းကာလမှာတုံးလာတဲ့မှာတင့်ရဲ့တတတဲ့မှာအမျိုးမျိုးစိတ်ဖြစ်စီမှုတွေအမျိုးမျိုးခက်ခဲချင်းတွေကြုံရလိမ့်မယ်အမျိုးမျိုးပြဿနာတွေကြုံရလိမ့်မယ်အဲ့ဒီအရာကိုတင်ဘယ်လိုမြင်တယ်လဲ ညကိုမောင်မလို့တင်အဲ့လိုမျိုးအခြေအနေမှာဖယားကိုအပြစ်မြင်မလားဒီနေ့လူတွေမကောင်းဘူးသူသေးတွေမကောင်းဘူးနော်ဖယားသခင်မတရားဘူးလို့တင်မြင်မလားဒါမှမဟုတ်လို့ရှိရင်ဒီနေ့ဒီအရာအဖြစ်နော်ဖယားသခင်ငါ့ကိုဘာဖြစ်စေချင်တယ်လဲဖယားသခင်ငါ့ကိုဘာလုပ်စေချင်တယ်လဲဖယားသခင်ငါ့ကိုဘာဖြစ်စေချင်တယ်လို့ဒါတွေကိုကြုံစေတာလေဆိုပြီးမှတင်ဟာဖယားအမြင်နဲ့မြင်မယ်ဖယားအမြင်တိုင်းတင်ဟာဆုံးဖြတ
Dine payan kian tenggu sendai ya cina, tenggu amian si cina biar. Jangan sampai mati lo biar. Hebi kan jis seni, angin tersema ba biar susu. Acah muka tu apa tu di mimi aludu layu. Tak nada semua bija I kuramuga mimi tak senjeng parmi dogu ngadu di sesen si cina ngadu jugo tau yuda semua beromu ir. Dini apa cuma lugu senda ya cina cuma lugu semua ya cina dini betul tu mama hobi tenjo pide cuma adu pide dini tenya tu dati ma awmian cina longan dati ma awmian cina wini yaya ma jitu cina solusi yuku jone yare ayah pide nada. Kucing si dia tu, lama siapa ni? Di ni ada yang tu, payah amian dah amian ba, sadi amian dah masuk siapa ni? Sadi itu boleh jaga, bahad kuma, makang bulu jangan ada mah, biar ada dia beri ni, sadi itu boleh masuk siapa ni? Wenyen itu boleh dia, payah tu kini, nolong dia tu, cemaru, tibi mah cemaru, sumpah cecaya, atau di ni mah cemar, abe cene, be ya be jong, lama siapa ni? Be cene be jong, lama siapa ni? Juzah ba. Aumnya me, so cuma biaya rapi deh, alam bukian dia, tu kau cipe basi.